ီကကျွန်တော်အမေကကျွန်တော်ရဲ့ဖះပဲပေါ့နော်ကျွန်တော်ပွားပြီးဆုတောင်းလဲအမေရဲ့စိတ်ထဲကအတိုင်းဖြစ်ပါစေလို့ကျွန်တော်ဆုတောင်းကျွန်တော်ချမ်းသာပါစေထီပေါက်ပါစေလို့ဆုမတောင်းကျွန်တော်ထီထိုးရင်လည်းအမေကတော့ငါ့ကိုထီပေါက်စေချင်ပါပဲဒါအမေစိတ်အတိုင်းမျိုးဖြစ်ပါစေနော်အဲ့လိုပဲကျွန်တော်ဆုတောင်းတယ်ဘာလို့ဆိုကျွန်တော်ဖះကိုကျွန်တော်မမြင်ဘူးခဲ့ပေါ့နော်ဒါဖះကလည်းကောင်းတာကိုပြောကြားတယ်ပဲကျွန်တော်အမေကလည်းဟိုကောင်းတာဘယ်သူဖြစ်စေချင်ပါဘူးအဓိကကျွန်တော်ကဟိုပရာဟိတလုပ်တဲ့နေရာမှာပေါ့နော်တကယ်အကျိုးရှိပြီးထိရောက်တဲ့နေရာမျိုးပဲကျွန်တော်တို့ကလှူချင်တာပေါ့နော်အဲ့တော့အခုကျွန်တော်ရခိုင်ကိုလည်းလှူဖို့အစီအစဉ်ရှိတယ်ဟိုတနေ့ကတော့ DJ တော်တော်ကနေလှူခံနေပေါ့နော်ဟိုတာလဘတ်တွေအိမ်ကရုတ်တဲ့အခုအမိုးပိုးပြီးတော့အိမ်ထဲအမိုးတွေချွတ်ကုန်ပြီပေါ့နော်ရခိုင်စစ်ဒေသမှာဆိုတော့အမိုးတွေချွတ်သွားတဲ့ကြောင်အားလုံးတလိပ်ကိုတသိန်းနဲ့8000ကျအလိတ်20အလိတ်20ဆိုလို့ရှိရင်အိမ်လုံးတရာကိုအမိုးပိုးပေးလို့ရတယ်ဆိုတော့အဲ့ဒါကျွန်တော်နဲ့ကျွန်တော်အမေနဲ့တယောက်ကို30သိန်း4000စီလှူလိုက်တယ်ကျွန်တော်အမေပတ်စံ30သိန်း4000ကျွန်တော်ပတ်စံ30သိန်း4000အဓိကကျွန်တော်ကတော့ကျွန်တော်အမေဘာလုပ်စေချင်လဲဆိုတော့သူအသက်ရှိနေတော့အချိန်မှာပေါ့နော်သူ့လက်သူ့ခြေနဲ့လှူသွားစေချင်တယ်သူ့ပတ်စံနဲ့အကုန်လုံးကျွန်တော်သူ့ဆရာအမတ်တရရွှေလေးတွေပေါ့နော်တချို့ဟာလေးကျွန်တော်ကျောင်းသူ့ကျောင်းအပြန်လိုက်မြင်မြင်နေကြစတိုးလေးတွေလက်ကောက်ဆိုသူဘုဘုထားတဲ့ရွှေလက်ကောက်တကွင်းဆိုလေကျွန်တော်အမတ်တရတိတ်ဝယ်လိုက်တာပေါ့နော်ဝယ်ပြီးသူ့ကိုပတ်သူ့ထဲပတ်ဆက်ထဲပြီးဘာလို့ဆိုတော့သူတို့ကငငယ်တော်ကဆိုလို့ရှိရင်ကျွန်တော်မှတ်မိတယ်ကျွန်တော်တို့ငငယ်တော်ကျောင်းအပြန်လိုက်ခမင်းညနေစာစားမယ်ဆိုအမေကဟင်းဆိုရင်လေဇေယျဝယ်လိုက်ကျမလူဦးရေအတွက်နဲ့ဟင်းကိုဝယ်ပြီးတယ်ကျွန်တော်တို့ပေါ်တည်တည်ဟင်းကိုမကြွေးဘူးဘာလို့ဆိုတော့ညီတို့ပတ်ဆံရှာအရန်ခက်တယ်ကျွန်တော်အဖေကမြေထားစက်မှုအင်ဂျင်နီယာချုပ်ပေါ့နော်ကျွန်တော်အမေကအထက်တန်းပြအကြောင်းဟိုဆရာမဆိုတော့အဲ့တော့ကျွန်တော်တို့ပတ်ဆံရဲ့တန်ဖိုးအများနဲ့ကောင်းတဲ့ကိုရိုက်ထည့်ထားတယ်ဟာမျိုးပေါ့နော်ပေါ်တည်တည်ဟင်းတွေကိုအဆင်ပြေလို့မချက်ဘူးဟိုဘယ်လိုမှကျွန်တော်တို့လူ6ယောက်ရှိတယ်ဘဲဟု6လုံးပဲချက်တယ်အဲ့ဒါညနေ6လုံးအဲ့ဒါပဲစားအဖေလည်းတလုံးကျွန်တော်လည်းတလုံးသူလည်းတလုံးကျွန်တော်အဖေလည်းတလုံးလေးလုံးပဲစားစားတယ်ဒါအိမ်မှာသမီးချက်တဲ့လူလည်းတယောက်တလုံးစီစားတယ်နော်မပီးရီခြိတယ်တိုးစရာရှိတယ်တခွားသီးဆိုလည်းအဲ့လိုစီးနဲ့စနစ်နဲ့ကျွေးတာပေါ့နော်အဲ့ဒါပတ်စံနေစုထားတာပေါ့နော်ကျွန်တော်တနည်းတနည်းစဉ်းစားကြည့်တဲ့အခါမှာသူတော်တော်စုဆောင်ခဲ့တာပေါ့နော်ကျွန်တော်တို့ပညာတွေလည်းသင်ပေးခဲ့တယ်နော်အိမ်နေဆိုတော့အစားနှလုံးရှိတယ်ပေါ့ကျွန်တော်အဖေနေမကောင်းလို့ဆေးကုရလို့တလုံးရောင်းလာတယ်ကျွန်တော်အခုလည်းအိမ်တလုံးရှိတယ်အဲ့လိုမျိုးတော်တော်စုဆောင်ပြီးတော့ကျွန်တော်တို့လည်းနိုင်ငံသားမှာပညာသင်တဲ့အခါမှာတစ်လဒေါ်လာ800ထောက်ပံ့တယ်။ထောက်ပံ့ပြီးတော့ကျွန်တော်အဖေက800ပဲထောက်ပံ့တယ်။မင်းကျောင်းတက်ရမယ်၊ကျောင်းလာကပေးရမယ်။ပြီးလို့ရှိရင်ကွက်ကိုခမင်းစားရမယ်၊လမ်းစိတ်ပါတယ်။အဲဟိုနေစိတ်ပါတယ်။အဲ800ဆိုနိုင်ငံသားမှာမလောက်ဘူး။မလောက်တဲ့ကြောင့်ကျွန်တော်စက်ရုံမှာအလုပ်လုပ်တယ်ပေါ့နော်။စက်ရုံမှာအလုပ်လုပ်ပြီးတော့တနေ့25ကျန်နဲ့လုပ်ပြီးအဲ့လိုရက်တီအောင်ကျွန်တော်အဖေကတသက်ကိုလုပ်ခိုင်းတယ်။နောက်အဲ့တော့ကျွန်တော်နိုင်ငံသားမှာဆိုလို့ရှိရင်ရဲရဲချင်းမှာကျွန်တော်ခမင်းမချက်တတ်ဘူး။ခမင်းချက်တော့ဒုက္ခတွေဖြစ်တယ်ကျွန်မအဲ့တော့ကျွန်တော်မိတ်ဆွေတွေခမင်းချက်တွေတင်ပေးတယ်ပဲဟင်းလေးချက်တတ်တယ်တော့ကျွန်တော်ပဲဟင်းကောင်းကောင်းချက်တတ်တယ်အဲအဲ့လိုမျိုးပေါ့နော်တင်ပေးရတယ်ကျွန်တော်စပြီးတတ်လာအဲ့လိုဘွားဟောက်တော့ရုံးကန်ခိုင်းတာရုံးကန်ခိုင်းတော့ကျွန်တော်အခုတည်းရှော့ရှော့ပြီးလို့ရှိရင်ကော့ကိုမီးဘူးမတိုက်တော့ဒီနေ့ထိလည်းမီးဘူးမတိုက်တာမတိုက်တော့ကျွန်တော်ဒီတီချက်ကိုကျွန်တော်နေတိုင်းဝတ်တယ်နေတိုင်းဝတ်တယ်ဆိုတော့ဒီတီချက်ကရှော့ပြီးတော့ခောက်လိုက်တယ်ခောက်ပြီးတောင်းလို့လည်းဘာမှမဖြစ်မကြည်လည်းမကြည်ဘူးအရန်နဲ့စစ်ပြေဒါကြောင့်ကျွန်တော်အမြဲတွေ့ကြည့်တယ်အမေရဲ့အဖေကပတ်စံရဲ့တံပိုးကိုအရန်ကောင်းကိုရိုက်ထည့်ဒါမဲ့ကျွန်တော်တခုဝန်းနေတာတခုကပေါ့နော်ကျွန်တော်အဖေသေသွားတဲ့အချိန်မှာသူ့လက်သူ့ခြေနဲ့လူတွေအများကြီးမလုပ်ခဲ့ရအဲ့အချိန်မှာလည်းကျွန်တော်တို့ကလည်းအဲ့အချိန်မှာကျွန်တော်အဖေသေသွားတဲ့အချိန်မှာကျွန်တော်လည်းဒီလောက်ကြီးအောင်မြင်မှုလည်းမရှိဘူးကျွန်တော်အခုလည်းဒီလောက်ကြီးမဟုတ်ဘူးဘရန်လော်ယာလည်းအဲ့အချိန်မှာစားလုပ်ကောင်စားရှိသေးတာပေါ့နော်အဲ့တော့ကျွန်တော်တို့တော်တော်ရုံးကန်နေတဲ့အချိန်မှာပဲအဖေဆုံးသွားတယ်ပေါ့နော်အခုခုနကဆိုလေအဖေတို့စုဆောင်ထားတဲ့ပတ်စံတွေပဲပေါ့နော်လူတာပေါ့နော်အဖေဟိုအမြတို့ဝေးပေးမယ်အဖေကဘယ်နားရောက်နေမှမသိအဲ့ဒီအခြားသားကြီးကိုကျွန်တော်မကြိုက်ဘူးပေါ့နော်ကျွန်တော်တည်သွားလဲဟိုကျွန်တော်ကုန်စီမံထားပြီးသားကျွန်တော်ဘာလုပ်မယ်ဆိုတော့ကျွန်တော်ဟိုလုပ်ထားပြီးတော့အခုကျွန်တော်ဆိုလဲကြောက်ကဖောင်ဒေးရှင်းပေါ့နော်လူမယ်လို့ကျွန်တော်ဆုံးဖြတ်ထားပြီးတော့အဲ့တော့ကျွန်တော်အခုအချိန်မှာကျွန်တော်ပတ်စံရှာသမျှတနေ့ကျရင်ဒီဖောင်ဒေးရှင်းကိုတွားဖို့တွားရမယ်ဆိုတဲ့ဟာမျိုးကျွန်တော်လုပ်တယ်ကျွန်တော်စားတဲ့နဲ့ဟာစားတယ်သုံးတဲ့နဲ့ဟာသုံးတယ်ဒါပြီးကျွန်တော်ရဲ့ဝန်ထမ်းတွေရှိတယ်ကျွန်တော်ပေးတဲ့ဟာကျွန်တော်ပေးမယ်ပြီးလို့ရှိရင်ကျွန်တော်အခုကြောက်ကဖောင်ဒေးရှင်းအနေနဲ့ကျွန်တော်ထားခဲ့မယ်အခုလေကျွန်တော်အမေကြောက်ကကတိတ်အဆင်မပြေဘူးပေါ့နော်ဆင်မပြေကြောင်ကျွန်တော်တနင်္လာနေ့ဆိုဘာကောက်သွားပြီးတော့ကြောက်ကကိုဟိုဈေးဖို့အတွက်ကိုတွေးကြောမွေးဖို့ဒီပိုင်းသွားလောက်ရမှာပေါ့နော်အခုတနင်္လာနေ့ပေါ့အဲ့တော့ကျွန်တော်အဖေလေကြောက်ကနဲ့ပဲဆုံးကြောက်ကမကောင်းဘူးဖြစ်ခဲ့ဆိုင်ကန်ဆာဆိုမှကြောက်ကနောက်ဆုံးပြတ်ပြီးပြေးပေါ့အဲ့တော့ကျွန်တော်ကြောက်ကဖောက်လို့ရှိရင်တို့အဲ့ကျွန်တော်ပလန်နေအများနဲ့ချတာအဲ့ပလန်နေချတဲ့အထဲမှာအခုကျွန်တော်အမေကမသိခင်မှာသူ့ခြေသူ့လက်နဲ့သူ့ပါစေဆိုပြီးအဲ့ဒါကျွန်တော်နဲ့ကျွန်တော်ကိုကဘလောက်တောင်သူ့အိမ်
ရည်စူးထားလဲဆိုရင်သူတို့မရှိတော့တဲ့နေကြရင်ဒါအခုကတော့ကျွန်တော်တို့လည်းမနေဘူးပေါ့နော်အဲ့ချိန်တကားပိတ်ချံပိတ်ထားမရှိတော့နေကြရင်ဒီအိမ်ကိုရောင်းရောင်းပြီးတော့ဖြစ်အဲ့ဒီ foundation တွေကိုထည့်ထည့်မထည့်လို့ရှိရင်ပေါ့နော်ဟိုဒါမှမဟုတ်တရားရိပ်တာထည့်ကိုထည့်တရားရိပ်တာမှဆိုလူတိုင်းနေစဉ်တရားမှတ်နေတယ်ကိုကုလို့ရတယ်ပေါ့အဲ့အဲ့လိုမျိုးဒါမှမဟုတ်ရင်ဒီအိမ်ကငှားတဲ့ရားတဲ့ငွေကိုကျွန်တော်တို့လှူဖို့ပေါ့နော်ဒီလားစီသူသွားဖို့အဲ့လိုတစ်ခုခုပေါ့နော်အဲစီမံနေတယ်ဘာလို့ဆိုအဲသူတို့ရဲ့ခြာထားတဲ့သူတို့ချွေးနှဲစာနဲ့ခြာထားပစံကျွန်တော်တုံးနဲ့မတုံးချင်ဘူးတုံးနဲ့မတုံးရဘူးဘာလို့ဆိုတကယ်လေဟောဖြစ်တယ်နော်ကျွန်တော်အဖေနဲ့အမေမှာဘာအကျွေးမှမရှိအကျွေးရှင်းတယ်အကျွေးရှင်းအောင်လေကျွန်တော်အမေဆိုအများကြီးပြောတယ်အမေဘဝမှာပေးဖို့တွေရှိတာပေးဖို့တွေရှိရင်ပြောတော့ဘသူ့ကိုပေးဖို့တော့ဂရိပေးခဲ့တယ်ဘသူ့ကိုသမင်းကျွေးမယ်တော့ဂရိပေးခဲ့တယ်နော်အဲ့လိုမျိုးအစကျွန်တော်အကုန်စီမံပြီးတော့အခုကျွန်တော်ဒီတမိုင်းရံနေပြီးတော့ကျွန်တော်နောက်အင်းရလာအင်းကြောင်းသွားပါတော့ကြောင်းသွားချင်မှာသူသမင်းနေစဉ်ကျွေးနေတယ်မောင်တန်းဆိုးဆိုတာသူရမ်းစိတ်ဘူးမောင်တန်းဆိုးရမ်းစိတ်ဘူးနေတဲ့တော့ကျွန်တော်ဟိုတနေ့ကသွားပြီးတော့အမေဒီမှာကျွေးပေးလိုက်ပြီနော်အမေကြည့်နော်အမေသူ့ကိုသမင်းကျွေးဖို့တော့ကျွန်တော်စီစဉ်ခဲ့ပေးပြီနော်ဆိုတော့အမေဘာမှစိတ်မပူနေတော့ဒီဟာအတော့ကိုအမေခေါင်းထဲထုတ်လိုက်တော့အမေသားစီစဉ်ပေးလိုက်ပြီဆိုအဲ့မောင်တန်းဆိုးသမင်းကျွေးတာပေါ့နော်အဲ့အေးအမြန်နေပြီးတော့အိတ်ချိုင်ကြီးကိုသူဝယ်လိုက်တယ်ဝယ်လိုက်ပြီးတော့လာစဉ်သူ့သားကိုထောက်မှားရမယ်ဆိုပြီးဂရိစာချုပ်ရှိခဲ့တယ်ဒါပေမဲ့လည်းအိတ်စာချုပ်ကဒီလူတွေကလာမလုပ်ပေဘူးကျွန်တော်တို့ပဲထမင်းကျွေးထားရတယ်အဝတ်စားကစုပ်ပြရတယ်ကျွန်တော်တို့ခါကျရင်တော့ပေးချင်ကိုဟုတ်တဲ့အဝတ်စားကသူလည်းဝတ်မှာမဟုတ်ဘူးဘာလို့ဆိုသူဝတ်တဲ့ style နဲ့ကိုတည်းမတူဘူးဆိုတော့ဘယ်လိုမှပေးလို့မရအဲ့လိုမျိုးလေးပေါ့နော်အဲ့အဓိကကတော့ကျွန်တော်အမေရှာခဲ့တဲ့ပတ်စံကိုကျွန်တော်တိတိကျကျနဲ့သူမသိခင်မှာအကုန်ဟိုသူ့လိုက်ချင်တာပေါ့နော်အခုလေကျွန်တော်စဉ်းစားရပါတော့เนาะပထမ Cancer Foundation ဆိုပြီးကျွန်တော်အမေကိုထုပေးခြင်းနဲ့ Cancer Foundation ကဥထုံးညင်တာဥလာရှင်တာနဲ့ဘာလို့လဲမသိထောင်နေတာလေအဲအဲ့ဒါလေအခုဆက်သွယ်လို့ဘလို့မှမရတော့တောင်တကုံမှာရှိတယ်ဆိုကျွန်တော်ဆိုရင်ကိုဗစ်မှာပိတ်သွားပြီနဲ့တူတယ်သိလားเนาะအဲဒါပေမဲ့အခုတော့မဖြစ်နေတော့ကျွန်တော်ထင်တာအခုတော့လောလောလတ်လတ်ဒုက္ခရောက်နေတဲ့ရခိုင်ကိုကျွန်တော်ထပ်ထုမယ်ပေါ့เนาะရခိုင်ကိုလည်းတိတ်100 200လောက်ကျွန်တော်ထုပေးလိုက်တော့ဘာလို့အဲ့တိုင်းအဲ့မှာတကယ်ဒုက္ခရောက်နေတာလေတကယ်ဒုက္ခရောက်နေတဲ့လူကိုတကယ်ပေးလိုက်တာပဲကောင်းတယ်ဘာလို့ဒုက္ခမရောက်တဲ့အပိုတွေကိုသွားထုတဲ့အလကားပဲလေအဓိကကတော့ဟို poison မာယာပေါ့နော်တနည်းဟဲလို့ငါဟိုတနည်းသဘင်ဖြောင်းနေတယ်သူကနေပြီးတော့ poison မာယာနေကျွန်တော်ပြောတယ်အဲနဲ့ဟိုငါလို့ cancer foundation ကိုငါအမေအတွက်ငါထုပေးခြင်းလေဆို cancer foundation ကိုဘယ်လိုမှလည်းဆက်သွယ်လို့မရဘူးပေါ့နော်အဆက်သွယ်လို့မရဘယ်လိုလုပ်ရမှန်းလည်းမသိဘူးဆိုတော့အဲ့နဲ့သွားနေပါပဲမျက်မျက်မြင်ကြောင်းမှာထုပေးပါလားတဲ့ဆိုတော့အေးဟုတ်တာပဲလို့ပြောမှာကျွန်တော်ငယ်ငယ်လေးတည်းကမှန်ကြည့်တာရံဝသနာပါကားပေါ်မှာမှန်နေတစ်ခုတော့မဟုတ်ပါမှန်အောင်ခြေလုံးကြည့်ဘာလို့ဆိုဘာဖြစ်လဲဆိုကိုမျက်နှာမှာဘာရှိလဲဆိုတာဟိုသိချင်တယ်အဲသူတို့ကွာသူတို့မျက်နှာကိုသူတို့မမြင်အောင်ဆိုတော့ရံသနာဝါအဲ့နဲ့အမေလို့ဒီလိုလိုလှူမှအေးလှူလှူလှူအမေကတော့ဘာမှမဟုတ်ဘာပဲလို့လို့လုတ်ပဲပြောတာတဲ့မှာလှူလှူလှူဆိုတာနဲ့ကျွန်တော်တရက်စာမချိုးခဲ့နဲ့ခုနှစ်ရက်စာဆက်တိုက်ကျွေးကြတယ်ဒါပေမဲ့တချို့ရက်တွေအထူးရှင်ရှိတယ်ဆိုတော့အဲ့လိုမျိုးနဲ့မကျွေးဖြစ်တာပေါ့နော်အဲ့နဲ့နောက်ပြီးတော့ဆန်ဆယ်အိတ်ဆိုဘာပြောသူတို့စားလို့ရခုနကတော့အမှကျွန်တော်သူတို့ပြောလိုက်သေးတယ်ကျွန်တော်လှူလို့ရှိရင်ကျွန်တော်အဲ့တော့ကျွန်တော်ဖုန်းဆက်သေးချာပြောပါတယ်ကောင်းကောင်းလေးတော့ချက်ကျွေးပြီးတော့ပတ်စံလို့ထပ်ပေးမယ်စတန်ဒတ်တစ်ခုကိုပြောနေဆိုတော့ဒါပေမဲ့စိတ်မကောင်းတာကခုနကဟင်းထဲမှာဆိုရင်ဟင်းကြုံမှာဖတ်တယ်မပေါ့ဖတ်တော့မပေါ့ဆိုတော့ကျွန်တော်တော်စိတ်မကောင်းဖြစ်တယ်အခဏနဲ့ကြာပတ်စံထပ်ပေးပြီးတော့တစ်ခုခုလုတ်ခိုင်းမယ်ပေါ့တော့ဘာလို့ကိုလှူတဲ့နောက်မှာကိုစားရတဲ့ဟာပဲကျွေးချင်တာလေအဲကိုမစားချင်တဲ့အရာတစ်ခုသွားလှူတယ်ဆိုတော့ဒိမ့်မယ်မရှိဘူးကျွန်တော်ဆိုကျွန်တော်မတုံးတဲ့အရာဆိုပေမဲ့ကျွန်တော်နဲ့ site ကအနေထားရမှာတော်တာရှိမယ်သူများကပေးလိုက်တာဟိုကိုမိုးချင်တဲ့အရာမျိုးဘယ်လိုခေါ်မလဲဟိုမကောင်းတော့ပြဲဆုံနေတာကြီးတော့သူများကပေးတာကျွန်တော်ဝါသနာလည်းမပေါ့ဘူးပြဲဆုံနေအမိုက်ပုတ်တွေပဲထဲလိုက်တော့တချို့အဲ့လိုမျိုးစံတာပါနော်ကိုစားတယ်လို့ပဲကျွေးချင်တယ်ဟိုကိုစားတယ်လို့ပဲလှူချင်တယ်အဲ့ဒါဒီနေ့ကဟော22,600ပါကျွန်တော်ကကျွန်တော်အမေကိုဘယ်လောက်ထိတော်လဲဆိုတော့ဟိုတနေ့ကျရင်ကျွန်တော်အမေကျွန်တော်ခွဲသွားမယ်ဆိုတော့ကျွန်တော်ကြည့်နောက်ဆုံးကျွန်တော်ဟိုဥစားဟိုအမားတယောက်ရဲ့အင်တာဗျူးမှာလည်းဖြေထားပို့တယ်တင်းချိုင်းကုန်းမှာပေါ့နော်အမေအလောင်းတွင်းသွားတဲ့အချိန်ကိုကျွန်တော်အမြဲတမ်းကြည့်ကြည့်ကြည့်ပြီးတော့ရှုထားတာပေါ့နော်ကျင့်ထားတာပေါ့ဒီချိန်ကငါဘယ်လိုဖြတ်သားမလဲပေါ့အဲ့ဒါကိုဖြတ်သားမဲ့အချိန်တစ်ခုဆိုတော့လာလာတော့မှလာကိုလာတော့မှနော်အဲဒီတနေ့ဖြစ်ဖြစ်မဲ့နောက်တနေ့ဖြစ်ဖြစ်နောက်9နှစ်မှဖြစ်မဲ့နောက်10နှစ်မှပြလာအောင်လာအဲ့ဒါကိုဘယ်လိုပြင်ဆင်နေတာဖြစ်ဖြစ်တော့အမေကလည်းသူ့အတူကောင်းကောင်သွားမှကျွန်တော်ကလည်းကျွန်တော်နေခဲ့မှအဲ့ဒါအမေစိတ်ချလက်ချနဲ့သွားလို့ရတယ်ဆိုတော့ပြောတော့